အချစ်ဟိုကကဘာမှာဟို7 year old လို့တတ်မှတ်တယ်ခုနှစ်နှစ်ကျော်ကတယောက်တယောက်စချစ်ဘူးလို့မချစ်ကြတော့ဒီစားတော့ထားဘူးတော့မထားဘူးပဲနဲ့ပဲနေပါမလဲနော်လုံးနဲ့မကြီးအကြည့်တော့ပဲဒီစားတော့နည်းနည်းပါရှိပါတသက်လုံးထိမ့်သိမ့်လာတယ်မိမကြောက်တယ်ဆိုတော့မျိုးမျိုးကိုကြောက်ပြက်မှာဆိုတော့မရှိဘဲနေအခုကျမှကျွန်တော်ကဂိုင်းကျုပ်ကြီးကြဆုံသွားပြီဘယ်ဘယ်တော့ကဂိုင်းကျုပ်ဖြစ်နေမှလည်းမသိဘဝမှာတစ်ခါပဲရွေးချယ်ခွင့်ရှိရင်တော့မင်းရှိရာအရက်ကိုငါရွေးမယ်တကယ်အချစ်ဟိုကကဘာမှာဟို7 year old လို့တတ်မှတ်တယ်ခုနှစ်နှစ်ကျော်ကတယောက်တယောက်အဲ့လိုဟိုဟိုစချစ်ဘူးလို့မချစ်ကြတော့တာယုံစင်နဲ့တခြားပုံစံနဲ့ပဲပြောင်းသွားကြတာပေါ့တိရလားအဲ့အဲ့တော့ဟိုနှစ်ကာလကြာလာလေးတာယုံစင်ဘူးခိုင်လာလေးကအဲဟုတ်ကောင်ဟိုလိမ့်မယ်ကျန်နေဟာဟာနေပေါ့နော်တာမီတာယုံစင်ပါအားလုံးကမြို့နဲ့ခိုင်ခိုင်မလာလိမ့်မယ်ဒါပေမဲ့တယောက်ကတယောက်ဒီစတွေ့တဲ့ချစ်တယ်လို့အခြေကတော့ကြည်ရှိမှမဖြစ်နိုင်အတက်ကြီးလာကိုအတက်ကြီးလာလို့ကျင်ငါဘယ်ဒီဖွားကြီးပဲယူငငယ်ရှောက်ရှာပါဘာလူလဲစိတ်တမဒီလိုပဲရှိမှာအခုကျမှကျွန်တော်ကဂိုင်းကျုပ်ကြီးကြဆုံသွားပြီဘယ်ဘယ်တော့ကဂိုင်းကျုပ်ဖြစ်နေမှလည်းမသိမစားသေးဘူးလားလူလာမေးလို့ရှင်ငတ်နေလို့လားမသိဘူးဝယ်မစားနိုင်လို့လားလူကပြန်မေးလိုက်လို့နော်သူကိုကျွေးမစားရမှာမဟုတ်တာနော်ကော့ကူဝယ်စားလည်းရမှာဘာလို့ရှောက်မေးနေမှာမသိအဖိုးကအဖွားကိုကြောက်တယ်အဖေရအမေကိုကြောက်တယ်အကိုရီးယားလည်းအကိုလိုမိမကြောက်တယ်ကျွန်တော်မိမအကြောင်းကောင်းကောင်းသိတော့အဲ့ဒါမျိုးမိမယူရယ်နဲ့စူမီငေါမီပြုံးမိမယ်လေအဲ့လိုပြုံးမိတဲ့အခါဟိုတသက်လုံးထိမ့်သိမ့်လာတယ်မိမကြောက်တယ်ဆိုတော့မျိုးမျိုးကိုကြောက်ပြက်မှာဆိုတော့မယူပဲနေတယ်ဒါလည်းမယူပြတဲ့အကြောင်းပဲပါအဲ့ဒါလည်းပါတော့ပါတော့မျိုးမျိုးကိုထိမ့်တာပါယူစားတော့ထားဘူးတော့မထားဘူးပဲနဲ့ပဲနေပါမလဲနော်လုံးနဲ့မကြီးအကြည့်တော့ပဲယူစားတော့နည်းနည်းပါပါရှိမှာအတင်သေးတာဟာညငါဘဝမှာတစ်ခါပဲချစ်ခွင့်ရမယ်ဆိုတသက်မှာတယောက်ပဲချစ်ခဲ့ရမယ်ဆိုကဘာကြီးကပြောင်းလဲခဲ့မယ်ဆိုမင်းကိုချစ်တဲ့စိတ်ကဘယ်ခါမှမပြောင်းလဲပါအဲယူစားရှိလားမသိဘူးဘာပြောလဲရှိဦးတယ်ပါဦးကိုရောယူစားရှိစေချင်လားชีสิจิมชีสิจิชีดีอ่ะดูดูเวล่ะดูดูเวอืมครับดูดูเวล่ะครับชีสิจิมเนี่ยโหตลอดเปล่าเลยชีสิจิมนะครับคงชีสิจิมนะครับครับเออมีๆเว้ยครับพี่รู้มั้ยเนี่ยงาละไม่มาเลยบาเลยไปอยู่จ้าฮะเออเดี๋ยวแล้วสรอกอ๋อยีซ่าชีสิยีซ่านะเป็ดเอาลงชุบเลยมาป่ะเปลี่ยนมาทีอ่ะเดี๋ยวจะน้าจะจีโดอีฉิไล่ตาดิว่ะกูไม่เข้าတော့တခုတင်လိုက်တာနဲ့ဥလိရီတွေဟာတရားပါဟာအရင်မိသားစုပေါ်မှာလည်းသူအရင်ဆောက်ရှောက်တယ်ပေါ့အရင်ဟောရင်ဖြစ်တယ်လေနောက်ပြီးတော့လူကြီးလည်းအရင်ဆက်နေကိုထက်အများကြီးငယ်ပဲမယ်လေသူကတကယ်ဟိုလူကြီးတယောက်လိုပဲမိသားစုဆိုအဆောက်အအုံဆောက်ရှောက်တယ်မိမမယူတာလည်းအဲ့ဒါကြောင့်ထင်တာပဲသိလားမိသားစုပြုတ်ကွဲမှသူအရင်ကြောက်တာလေမိသားစုသူအရင်ကြည့်ပြီးတော့ဆောက်ရှောက်တဲ့ခါကြတာလေအဲ့လိုမျိုးပေါ့ယခုဆက်လက်ပြီးဟောပြောမဲ့သူကတော့ရန်ကုန်မြို့မှာဟိုသင်းဝတ္ထုတွေရေးပြီးနာမည်ကြီးနေတဲ့စာရေးဆရာအတော်ကြီးဖြစ်ပါ။ဟာကအင်္ဂလိပ်တင်စတာ။ဟာကလည်းမကြီးရဲဆဲကျင်တာပါ။တကယ်မကြီးရဲဆဲလို့အဲ့ဒါအဲ့တော့ကျွန်တော်အကုန်လုံးဟိုချိန်ပြီးတော့နှံပြရဟိုကိုကကိုရင်းနေလဲကိုရီတာမဟုတ်လေဒီကကိုကတတိကြီးအဲ့သူများပြဖက်လိုက်တယ်ဂျွန်းထိုးအောင်ယူနာဘာဖြစ်တာလဲမသိဘူးအဲ့အဲ့တော့မျိုးတွေလေဒီလားငါတလောက်တော့ယူစရာကောင်းတယ်လားဟောတာဟိုအမှန်တော့သူကဟာသယူတဲ့လူတော်တော်များများအဲကဘာမှလည်းဒီတိုင်းပဲလေသူကအဲဟာသဆိုင်ဆရာကြီးတယောက်ကသူကဝန်ထမ်းတွေလုပ်တယ်အဲအပြင်မှာအလုပ်တွေလုပ်တယ်တော်တော်ရင်းချက်တည်ငြိမ်လာတဲ့အချိန်ကြမှာအဲ့ဒီသူတငယ်ငယ်တယောက်မင်းတလောက်ကျင်းကျက်နေမင်းဟာသားရေးတင်နေဆိုတဲ့အားမျိုးပေါ့နော်သူကတကယ်အခြေခံတော့ရင်းရင်းကျက်ကျက်တွေးရတဲ့အားမျိုးပေါ့သူများတွေးရတယ်မတူဘူးသူပုံမှန်မှန်တွေးနေလို့ရှိရင်ဟာသားဆိုတာမဖြစ်ပါဘူးလေသူပုံမှန်နောက်တမျိုးထပ်တွေးရတော့အဲ့တော့ဒီဟာသားရေးတဲ့လူတော်တော်များများတော့နည်းနည်းရင်းရင်းကျက်ကျက်လူတွေနော်သိပြီးတော့ပြုံးပြောင်းဟိုလောင်လောင်နေတာမဟုတ်လို့ဆရာတော်ရဆွေဆိုလူမိုက်လေးပြီးတော့လာသူရေးတဲ့ဟာသားလေးအဲ့ဒါပေါ့လူတိုင်းပြောလူတိုင်းရေပေါ်အမောပြည့်စေခဲ့သူကိုကိုတိုင်းမောတဲ့ခါအသက်တောင်ရှူလို့မဝကျွန်တော်တို့ကတော့
ကျွန်တော်လုပ်တဲ့အလုပ်ကမူရင်းအလုပ်ကတကယ်ကျွန်တော်ရဲ့အလုပ်ကတော့စာရေးဆရာပဲလေစာရေးတဲ့အလုပ်ပဲအာဒီဟာကိုကျွန်တော်ရုပ်ရှင်ပြရတယ်ဆိုတာမှတ်တမ်းတစ်ခုအနေနဲ့ပဲဟောကျွန်တော်ကတော့နည်းနည်းဟိုပြက်ပြက်သားသားပဲကိုယ်စာအုပ်ပေါ်မှာကိုတာဝန်ကြည့်ပြီးသားဖြစ်ပြီးလေအဲ့တော့ရုပ်ရှင်မှာသူတာဝန်ကြည့်ဘူးပဲလို့ရလို့ကျွန်တော်ကတော့အဲ့လိုပဲခိုင်းတယ်အကယ်ဒမီတန်းကစိတ်မကောင်းစရာပေါ့နော်ဒီစာရေးဆရာအတွက်ခွင့်ရင်မရှိတာမူရင်းဝတ္ထုစုကိုမပေးဘူးနေအမှန်တော့ထက်သွင်းစဉ်းစားသင့်တယ်လို့တော့ကျွန်တော်ထင်တယ်ဘာလို့လဲဆိုတော့မူဟိုဝတ္ထုရှိမှဇက်ညွန်ရှိလာတာလေဇက်ညွန်ပြီးမှဒီတရုတ်ဆောင်တွေကလာတာဟိုအဲ့တော့ဟိုအဓိကလှုပ်တင်တာတော့အဲ့ဒီမူရင်းဝတ္ထုစုဆိုတဲ့ဟာကိုတော့အကယ်ဒမီတန်းကထက်သွင်းစဉ်းစားရင်တော့ကောင်းမှာထင်တယ်ကျွန်တော်ပြောရလဲပွေးမိယူပါနဲ့တိပြီးတော့လဲမှတ်မထားပါနဲ့လို့ကျွန်တော်ဒီတိုင်းဟိုကျုံရံပြောနေတာကျေးဇူးပါတန်တရာအဆက်ဆက်ဆုတူပန်ယူရေနောင်ကဘာအထက်ထက်တွေ့အောင်ရှာမယ်မယ်လေးကိုမောင်မမုန်းနိုင်ရေနောက်ထပ်သုံးဘဝကူပါကွယ်ကဘာကြီးခုလုံးနောက်ဆုံးပြတ်တော့တာရေတွေ့ကမြဝေဝပြဆုံးခဲ့ရင်ကျန်သေးတဲ့ဘဝတွေရှိခဲ့ရင်အရောက်သေးတဲ့ဘဝတွေရောက်ခဲ့ရင်ငါပေးတဲ့ကလေးတွေခုကစား